ကချင်ပြည်နယ်ပမော်ခရိုင်မိုးမောက်မြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလာပြီးတက်ဆွဲထားတဲ့အတွက်မြို့ကန်တွေထိတ်လန့်ကြောက်ရွံ့ပြီးအားလုံးထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်။ဧပြီ24ရက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေမိုးမောက်မြို့ထဲဝင်လာပြီးခရိယံဖျားရှိခိုးကျောင်းတရုတ်ဘုံကျောင်းစာသင်ကျောင်းနဲ့အရက်သားနေအိမ်တွေမှာစခန်းချကြတာကြောင့်သူတို့ရှိရင်တိုက်ပွဲဖြစ်မှာဆိုတဲ့အတွက်အိမ်ဆောက်လောက်ပဲထားပြီးတမျိုးလုံးနှိပါထွက်ပြေးနေကြတယ်လို့မူမမြို့နယ်နောင်ပေါင်းရွာသားတူက DPP ကိုပြောပါရယ်ဧပြီ22ရက်နေ့23ရက်နေ့တွေကကြောက်စခန်းနောင်ပေါင်းခါနန်စတဲ့ကျေးရွာတွေထဲကိုလက်နက်ကြီးကြတာကြောင့်အဲ့ဒီနေ့ကလေးကစပြီးဘေးကင်းရာကိုထွက်ပြေးခဲ့ကြတာဖြစ်ကမူမမြို့ထဲကမန္တလေးကျောင်းတိုင်းမှာရှောင်းတိန်နေတော့24ရက်မှာလက်နက်ကြီးကြလာတာကြောင့်ထပ်မံထွက်ပြေးရတယ်လို့ဆိုပါရယ်မုံမောက်မြို့နယ်ထဲကစစ်ကောင်စီနဲ့ KIA တပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေကြောင့်ကြောက်စခန်းနောင်ပေါင်းလုံချာခါနန်စတဲ့ရွာတွေကရွာသားတွေထွက်ပြေးတိမ်းရှောင်နေရတဲ့အပြင်ဧပြီ24ရက်မှာမြို့ပေါ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာလို့အိမ်ဆောက်သားချရစ်ပြီးတမျိုးလုံးနှိပါထွက်ပြေးနေကြရတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမုံမောက်မြို့ကိုကချင်လွတ်လပ်ရေးတပ် KIA ဝင်သိမ်းမှဆိုးလို့မြို့ထဲမှာတက်ဆွဲထားတာဖြစ်ပြီးခရယေကလာတိုက်ရင်မုံမောက်မြို့ကိုလေရင်နဲ့ပုံကျဲပြီးမိရှို့ပြစ်မယ်လို့ချိန်ချောက်ထားကြောင်းဒေသခံကပြောပါတယ်ရှင်။